လန်ဒန်မြို့ကဟိုတယ်တစ်ခုမှာကာဗွန်မွန်နောက်ဆိုက်တန်းခွေယိုစိမ့်မှုကြောင့်စပိန်ခီးသွားတဦးတည်ဆုံးခဲ့ပြီးအခြားတဦးမှာလည်းစိုးရိမ်ပွဲရာအခြေအနေနဲ့ကြုံတွေ့ခဲ့ရတယ်လို့ပြည်ထောင်စုစပိန်သတင်းဌာနတွေကသတင်းထုတ်ပြန်ခဲ့ကြပါတယ်။လန်ဒန်မြို့ကကင်စတန်အေရီယာအတွင်းမှာရှိတဲ့ဟိုတယ်မှာဖြစ်ပွားခဲ့တဲ့စိုးရိမ်ပွဲတန်းခွေယိုစိမ့်မှုကြောင့်လူ29ဦးဟာမက်ရှလ9ရက်နေ့မှာဟိုတယ်မှာရွှေ့ပြောင်းထွက်ခွာခဲ့ကြရတယ်လို့ဒေသတွင်းသတင်းဌာနတွေကဖော်ပြခဲ့ကြပါတယ်။အခင်းဖြစ်စဉ်အတွင်းမှာစပိန်ခီးသွားဖြစ်သူအသက်34နှစ်အရွယ်ရှိမာကိုဆယ်ဗရာမန်နန်တက်ဆိုသူတည်ဆုံးခဲ့ပြီးအသက်38နှစ်အရွယ်ရှိအစ်စတာဘန်ဂါစီယာဆိုသူကကိုမာဝေဒနာခံစားခဲ့ရတယ်လို့စပိန်နဲ့ပြည်ထောင်စုသတင်းမီဒီယာတွေကဖော်ပြခဲ့ပါတယ်။ကာဗွန်မွန်နောက်ဆိုက်တန်းခွေယိုစိမ့်မှုမြင့်မားခဲ့တဲ့အတွက်ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေခဲ့ပေမယ့်တွေ့ရှိရတဲ့စုံစမ်းစစ်ဆေးချက်တွေကိုဖော်ထုတ်ပြောဆိုခြင်းမရှိသေးပါဘူးလို့သတင်းဌာနတွေကထပ်ဆင့်ဖော်ပြခဲ့ပါတယ်။ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေစဉ်မှာအမည်ဖော်ပြခြင်းမရှိခဲ့တဲ့ဟိုတယ်ကိုပိတ်ထားခဲ့ပါတယ်လို့ရိုက်တာသတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။